Alaman Minglavashi. Jamagaro, IBEC the Rini, Janjai Tanama, three things that do, Masun Dirima Mepiparashi. Jinni disabida mejangaro, IBEC Janoji, the Nita Losha Sayam Mepite. IBEC Siaroma, Kibiu, Joma Bora de Dedo, Mogone Siaroa, Pinarodi, Tapan Ludajin. Brahman knew it, somewhere where Kona Bamia, Jinaji. IBC, Hara Dana Kuzushimia, Sara Daya Navipi Parishi. Nangabo Pekodi, IBC. Pina Yipin Sosyoti, IBC. Tinayapo Pekodi, IBC. Kujinia Gamu Pekodi. Tadanaroni, Nahangaya Chasa Taku, Gosa Tagidi. ထောင်းတော့ရှိစက်လေးခုနေတော်တလင်းလာပြီကြောင်းတုံးရဲ့ခရင်နေထောင်းနဲ့ဆက်နှစ်ခုနေစတေမာလာစနေရဲ့IBEC ဆရာတော်ဘုံဦးစီးတီထောင်းသားကြောင့်ခီဘီယူကျွန်းတော်ဘုရတက်ကတုံနိုင်တောင်ဝထဆောင်ရရရှိတော့မော်ဂိုနိုင်ဆရာတော်အရှင်ပညာကြီးကအာအိန္ဒိယနိုင်ငံပန်ချာပီတက်ကတုံနိုင်PhD ပညာတော်တင်သွားရရင်အတွက်IBEC ဆရာတော်ဘုံမှာငွေကြေး 14年内，金巴比罗米，布拉瓦尼瓦萨梅文，孔德巴米亚古，斯里马拉萨利耶内军，突变进入到米皮扎，阿迪贝进入阿巴雷什。IBEC南，人道内参加到丹加罗罗昂，哈拉赞纳，内扎斯卡鲁南贝扎丁，亚索米奥内，特耶甘尤阿，伊巴米亚皮扎到，乌普巴，扎布鲁阿，伊苏耶，古昂山图。 မဇီဂျင်အောင်မက်လွင်လွင်အောင်မတ်တွင်တွင်အောင်မဇီစင်အောင်ဒါစုတို့အားအထူးပင်ကျေးဇူးတင်ရှိပါရရှင်မြန်မာနိုင်ငံသူနိုင်ငံသားအားလုံးစပီဒုက္ခရောဂါပိဒုက္ခရောမှာကင်းလို့ရရင်ချမ်းသောမြန်မာနိုင်ငံကြီးကိုအမြဲဆုံးပါဆိုင်နိုင်ပါစေလို့ကျွန်မစွန်သတိမောင်နဲ့ IBEC ဝိုင်းတော်သားများကဆုမွန်ကောင်းတားလိုက်ပါရရှင်အားလုံးကိုကျေးဇူးတင်ပါရရှင်